Dumas Duo ရဲ့ကြက်သိမ်းပေါင်း1500ကစစမဲ့စီစဉ်မှာကတ်ထူနိုင်မှုနှစ်သက်ရ Dumas Duo ဘူးကိုဝယ်ပြီးဆံထုတ်လက်ဆောင်ရယူလိုက်ပါဆံထုတ်ပေါ်ကကူပွန်နံပါတ်နဲ့ကိုရီးယားချက်လက်ကူ Duo မြေမဆံချောင်းတော့ပေးပို့ပြီး Suzuki ကားတစ်စီးပြင်အခြားသူကြီးများကိုအပတ်စဉ်ကတ်ထုတ်လိုက်ပါမင်္ဂလာဝါရှင်နှစ်သက်တခုကူပြောင်းရရှိဖို့တရွေ့ရွေ့နီးကပ်လာတာနဲ့တူအမေရိကန်နိုင်ငံရဲ့သမရဏနေရာအပြောင်းအလဲဖြစ်ပေါ်လဲသတင်းပတ်အနေငယ်ပဲလို့ပါတော့တယ် January 20ရက်မှာ Joe Biden ကအမေရိကန်ရဲ့ 56ဦးမြောက်သမ္မတအနေနဲ့ကြန့်တစ္စာဂျိန်ဆုံမှာဖြစ်ပါတယ်သမ္မတယာဒုကိုဆက်ခံပြီတာနဲ့ဘိုင်ဒန်တယောက်ကတ်ယောဂါစီဘွားကြီးအကြက်တဲဆက်ရာတွေအပြင်ပြည်တွင်းရေးပြည်ထဏာတွေနိုင်ငံသားရေးမူဝါဒဆိုင်ရာစိန်ခေါ်မှုကြီးတွေကိုပါတရီကြီးကြီးကန့်တွဲတွားရတော့မှာဖြစ်ပါတယ်လက်ရှိသမ္မတဒေါ်နယ်ထရမ့်လက်ထက်မှာအမေရိကန်ကိုနိုင်ငံတကာဥစားပုံရိပ်မျိုးကနေဖဲခွာဖို့စိုးစားလာခဲ့ပါတယ်ဗီဂျန်နယ်ကျက်ဖြစ်နိုင်တဲ့ နိုင်ငံတကာအရေးကိစ္စတွေမှာ Trump ကပေါ်ပေါ်ထင်းထင်းပဲလက်ရှောင်လာခဲ့ပါတယ်။အမေရိကန်ရဲ့အကျိုးစီးပွားသာဗဒာနာဆိုတဲ့အကျွေးကြမှုအောက်မှာမဟာမိတ်နိုင်ငံတွေနဲ့လည်းဆက်ဆံရေးကြာဆဲမှုတစ်ချို့ရှိခဲ့ပါတယ်။ Biden ကတော့ကမ္ဘာကောင်းဆောင်ဆိုတဲ့ဂုံးပုတ်မှာအမေရိကန်ရဲ့နယ်မြေကိုပြန်လည်ရေးထိုးဖို့လိုလားနေပါတယ်။ဒါကြောင့် Trump လက်ထက်ကကျင့်သုံးခဲ့တဲ့နိုင်ငံချေးမှုဟာတာတစ်ချို့ကိုဂရငယ်ခွေ့လမ်းကြောင်းပြောင်းရတာမျိုးဖြစ်လာနိုင်ပါတယ်။ အဲ့ဒီကလွယ်ကူအစဉ်ပြေတဲ့အရေးမျိုးရှိနိုင်တယ်လို့အတိုက်ခံပြအားပေးမှုတွေနဲ့ခက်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 အာထုတ်ရတာမျိုးတွေလည်းရှိလာနိုင်ပါတယ်။ချွမ်ရဲ့နိုင်ငံခြားရေးမူဝါဒတွေတဲကအပြည့်ပြည့်စုံကိစ္စကတော့တရုတ်ကိုတင်းတင်းမာမာဆက်ဆံခဲ့တာပဲဖြစ်ပါတယ်။ကပ္ပစီပွားကြီးအင်အားအတောင့်တင်းဆုံးနိုင်ငံကြီးနှစ်ခုကြားမှာပြီးခဲ့တဲ့၄နှစ်အတွင်းဘတ်ပေါင်းစုံအပြိုင်မှုတွေပြင်းထန်ခဲ့ပါတယ်။နှစ်နိုင်ငံကုန်သွယ်ရေးစစ်ပွဲတွေလည်းဆင်နွှဲခဲ့ကြတာပါ။ တရုတ်ကအစပြုလာတဲ့ကက်ယောဂါရဲ့ဒဏ်ကို American အလူအလဲခံစားရတဲ့အခါ Trump ကတရုတ်အပေါ်ခ ாதி တဲ့သဘောထားတွေထင်းထင်းရှားရှားပြခဲ့တာဖြစ်ပါတယ်။ Biden တာသမရဖြစ်လာရင် American ဟာတရုတ်လက်အောက်ခံဖြစ်သွားလိမ့်မယ်လို့ Trump ကရွေးကောက်ပွဲကျုံမဲဆွယ်မှုတွေအတွင်းဝေဖန်တက်ခတ်ခဲ့ပိုးပါတယ်။ဒါပေမဲ့လက်တွေအားဖြင့် Biden ကိုရင်းကလည်းတရုတ်အပေါ်သဘောထားပြပြောင်းသွားမဲ့အလားအလာတော့မတွေ့ရပါဘူး။ Trump လက်ထက်ကအစီအမံတွေကြောင်း ဘ pues, ိုင nah, ်ဒန so, anyway, ်အန so, ေနဲ့တရုတ်ဘော်တင်းတင်းမာမာဆတ်ဆန်ဖို့ပို့ပြီးတော့လွဲကုံနေတာပါကိုတိုင်ကလည်းသမရဖြစ်လာတာနဲ့တရုတ်ဘော်ဂုံသွေးရေးဆရာမူဝါဒသဘောထားတွေပြောင်းလဲခြင်းတောင်းမှာမဟုတ်ဘူးလို့ပြောဆိုထားပါတယ်ပြီးတော့လည်းကာယယောကကိစ္စမှာတရုတ်ကထိထိရောက်ရောက်ပြောင်းလဲပေးဆက်ရမယ်လို့ဘိုင်ဒန်ကဝေဖန်ထားမှုတဲ့အတွက်အမေရိကန်နဲ့တရုတ်တို့ကြားတင်းပြည့်ရင်လမ်းချောင်းပေါ့ပြန်ရောက်လာမယ့်အလားအလာမရှိမမြင်ပါဘူးဘိုင်ဒန်ကိုကောင်းခဲစီမဲ့ နောက်ထပ်နိုင်ငံကြရေးပြည်တနာတစ်ခုကတော့မြောက်ကိုရီးယားအရှေ့ပါပဲ COVID-19 ကာရကဖီစီးတဲ့ကာလအတွင်းနဲ့နဲ့ငြိမ်ပွားပေမဲ့မြောက်ကိုရီးယားဟာနျူကလ িয়ার လက်နက်ပိုင်ဆိုင်မှုကိုမြင့်တင်ဖို့အစင်ဒီဇိုင်းစူးစမ်းနေတဲ့နိုင်ငံပါ Trump လက်ထက်တုန်းကကိုရီးယားချင်းစွဲကနျူကလ িয়ার လက်နက်တွေဖျက်သိမ်းရေးကိစ္စမှာအဆကောင်းခဲ့ပေမဲ့အနှောင့်အယှက်ကြာဖြစ်ခဲ့ပါတယ်အကျိုးဆက်အနေနဲ့ American အစိုးရအသင်းနဲ့ညှိနှိုင်းဖို့မြောက်ကိုရီးယားခေါင်းဆောင်ကင်မ်ဂျုံအန်းက တန်တရာပုံများသွားနိုင်ပါ रे ရီဘူရအဖြစ်ဘိုင်ဒန်ဟာမြောက်ကိုရီးယားအပေါ်သဘောထားတင်းမာသူလို့ယူဆနိုင်ပါ रे ဒါပေမဲ့ထရမ့်လက်ထက်ကဖောက်ခဲ့တဲ့လမ်းဟောင်းကိုပြန်ပြင်းဆင်းပြီးတော့ဆက်ရှောက်ဖို့စံသာရှိမရှိဆိုတာကိုတော့စောင့်ကြည့်ရအောင်ပါအီရန်နျူကလီးယားအရေးကတော့ပို့ပြီးတော့ရှုပ်ထွေးသလိုပို့လဲကံ့တွဲရခက်နိုင်ပါ रे သမ္မတဟောင်းဘာရက်အိုဘားမားလက်ထက်ကလက်မှတ်ရေးထိုးထားတဲ့အီရန်နျူကလီးယားသဘောတူညီမှုစာချုပ်ကိုထရမ့်လက်ထက်မှာ အတိအမဲ့မပြုတ်တော့ပါဘူးဘိုင်ဒန်ကတော့အဲ့ဒီစာချုပ်မှာအမေရိကန်ပြန်ပူပေါင်းသွားဖို့ဆန္ဒရှိနေတယ်လို့အီရန်ကလည်းအမေရိကန်ဘက်ကမီစိန်ပြရင်စာချုပ်ပါအချက်လက်တွေကိုလိုက်နာကျင့်သုံးမယ်လို့၄င်းတင်ပြထားပါရယ်ဒါပေမဲ့ဘိုင်ဒန်ကအီရန်နျူကလီးယားထိန်းချုပ်ရေးစာချုပ်ကိုပြန်အတိအမဲ့ပြုတ်လိုက်ရင်အမေရိကန်ရဲ့မဟာမိတ်အစ္စရေးနိုင်ငံကခါခါတည်တည်ဝေဖန်မှာဖြစ်ပါရယ်လှည့်တော်ထဲမှာလည်းအဲ့ဒီကိစ္စကိုစန့်ကြင်မဲ့ အိုးစားချိမာတဲ့နိုင်ငံရေးသမားတွေရှိနေပါသေး။အခုပြင်ဒီနှစ်အတွင်းအီရန်ရဲ့အရေးပါတဲ့အစိုးရနဲ့စစ်ဘက်အရာရှိနှစ်ဦးလှုပ်ကြံခံထားရတဲ့ကြေတနာကလည်းဘိုက်ဒန်ရဲ့အစိုးရတဲ့အပေါ်ရက်ခတ်မှုတွေရှိလာမှမလွဲပါဘူး။ဘိုက်ဒန်ကိုစောက်ကြောင်နေတဲ့နိုင်ငံတကာရှေးရရှုပ်ထွေးမှုတွေကိုဘူးလေးရာဖယောင်းဆင်စီမဲ့ကိစ္စတစ်ခုကလည်းလောလောလတ်လတ်ပေါ်ပေါက်လာပြန်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းအစိုးရဌာနတွေအပါဝင် အမေရိကန်မှာရှိတဲ့အဖွဲအစီအမားပြကိုစိုက်ဘရာဇဝတ်တားတွေကပြစ်မှတ်ထားတက်ခတ်ခဲ့တာပါနောက်ကြောင်းပြန်ဆုံစမ်းမှုတွေအရောက်အဲ့ဒီလုံရက်တွေရဲ့နောက်မှာရုရှားဟက်ကာတွေပါဝင်နေကြောင်းမိပညာလုံချုံရေးပညာရှင်တွေကစစ်ဆွဲထားကြပါတယ်2016အမေရိကန်ရွေးကောက်ပွဲကိုရုရှားဟက်ကာတွေကနောက်ရက်ပို့ကျူးစာခဲ့တယ်ဆိုတော့ပြက်တနာမျိုးဆန်ဆန်နောက်တစ်ချိန်အချိန်တိုင်းပေါ်ပေါက်လာတာပါအမေရိကန်နဲ့ရုရှားတို့ကြားအစင်အလအာပြိုင်မှုတွေမှာ cyber တိုက်ခိုက်မှုတွေကိုပါဘိုင်ဒန်ရဲ့အစိုးရကအံတွေအပြေရှားဖို့လိုအပ်လာပါတယ်။ဘိုင်ဒန်ကိုယ်တိုင်ကတော့ကျောက်တိုးရဲ့ပြိုင်ဘက်တွေတေချာနားလည်ထားတဲ့ ਨੇ American Apollo cyber ရာဇဝတ်မှုတွေကျွလွန်ဒါမျိုးကိုတမရဖြစ်လာမဲ့ကျောက်ကညဉ့်ဉေလေးထန်းကြည့်နေမှမဟုတ်ဘူးလို့ပြောထားပါတယ်။ America မှာ2008က Obama တမရဖြစ်လာတဲ့နောက် Afghanistan စစ်ပွဲနဲ့ပတ်သက်လို့အဆုံးသတ်အဖြေတစ်ခုရှာဖွေမယ်လို့ဂတိကဝတ်ပြုခဲ့ပါတယ်။ ဒါပေမဲ့လည်းရှင်းတဲ့သက်တမ်းကုန်ဆုံးသွားချိန်ထိအောင်မြင်မှုမရခဲ့ပါဘူး။ Trump တမရဖြစ်လာတဲ့2016မှာလည်းဒီကိစ္စနဲ့ပတ်သက်လို့ရှုပ်ရှုပ်ဝေခရီးတွေပြခဲ့ပြန်ပါသေး။ Afghan-American စစ်တပ်တွေရုတ်သိမ်းတဲ့ကိစ္စအချိန်ရလာတဲ့တိုင် Trump ဟာလည်း Afghan စစ်ပွဲနဲ့ပတ်သက်ရင်ပြက်သားတဲ့အခြေအနေတစ်ခုကိုအကောင့်ထဲမဖော်နိုင်ခဲ့ပြန်ပါဘူး။ဒီပြေတနာကိုအခု Biden ရဲ့အစိုးရအသစ်ဆက်ခံရတော့မှာပါ။နိုင်ငံပေါင်းစုံရဲ့ထීတွေမှုတွေအပြင် နိုင်ငံတကာအဖွဲ့အစည်းတွေမှာအမေရိကန်ပါဝင်မှုနဲ့ပတ်သက်လို့လဲဘိုင်ဒန်ကအပြောင်းအလဲတွေလုပ်လို့တဲ့ဆိုတော့ရွေးကောက်ပွဲအကြုံမဲဆွယ်မှုတွေမှာဖောပြထားပါတယ်။အီရန်နျူကလီးယားထိန်းချုပ်ရေးစာချုပ်လိုကိစ္စမျိုးထက်ပါရီရာတီဥတ္တထိန်းသိမ်းရေးစာချုပ်မျိုးမှာအမေရိကန်ပြန်ပါနိုင်ဖို့ကပိုပြီးလွယ်ကူပါတယ်။ Trump လက်ထက်ကအမေရိကန်ဟာထိကဲ့နေနာမှုကြီးလွန်နေဆိုပြီးတော့နိုင်ငံတကာသဘောတူညီမှုစာချုပ်အတော်များများကလည်းနှုတ်ထွက်ဈေးခဲ့ပါတယ်။ အဲ့ဒါပြင်ကမ္ဘာကျန်းမာရေးဖွတ်ကြီး WHO နဲ့ပြက်လဲပူပေါင်းမယ်လို့လဲဘိုင်ဒန်ကအတိအလင်းပြောထားပါတယ် Trump က WHO ဟာတရုတ်ဩဇာခံအဖွဲ့အစည်းတသက်ဖြစ်တယ်ဆိုပြီးတော့နှုတ်ထွက်ကြောင်းကြေညာခဲ့တာပါ WHO ကိုပေးနေတဲ့ American ရဲ့အထောက်ပံ့တွေကိုလည်းရပ်ဆိုင်းစေခဲ့ပါတယ်ဘိုင်ဒန်ကသူသမရဖြစ်လာတာ ਨੇ အဲ့ဒီကိစ္စတွေကိုမူလအခြေအနေကိုပြန်ပြင်ဆင်မယ်လို့ပြောထားပါတယ် ဘိုင်ဒန်ဟာအိုဘားမားလက်ထက်ကအမေရိကန်ရဲ့ဒုတိယသမ္မတရဖြစ်တရဝံထမ်းဆောင်ခဲ့ပိုးတာကြောင်းသူ့နိုင်ငံဂျာယီမူဝါဒတွေကအိုဘားမားရဲ့အထွေးစိတ်ကိုတွေအထိုက်လျှောက်လွှမ်းမိုးမှုရှိနေတာကတော့မဆန်းပါဘူးဒါပေမဲ့အိုဘားမားလက်ထက်ကမပြတ်သားခဲ့တဲ့အခြေအနေတစ်ချို့မှာဘိုင်ဒန်ကပို့ပြီးတော့တိကျတဲ့ရွေးချယ်မှုမျိုးစိတ်ပိုင်းဖြတ်လုပ်တဲ့အချိန်ရှိခဲ့ဟန်တူပါတယ် အခုတော့နိုင်ငံရဲ့အနာဂတ်ကိုအဆုံးဖြတ်ပေးရမယ့်အဓိကအကြံရည်ညွန်းရီယာကိုဘိုက်ဒန်တာဝန်ယူတော့မှာပါသူနဲ့သဘောထားချင်းယာနှုံးပြေနေပါဆန့်ကျင်ဘက်လို့ဆိုနိုင်တဲ့ထရမ့်လက်ထက်ကခြံထားတဲ့အဆူအကောင်အရှုပ်အထွေးအာလုံးကိုဆက်ခံရတော့မှာဖြစ်ပါတယ်ဘိုက်ဒန်လက်ထက်အမေရိကရဲ့နိုင်ငံသားရေးမူဝါဒအပြောင်းအလဲတွေနဲ့အတူကမ္ဘာဥစားပုံရိပ်ကိုပြန်လည်ရယူလာနိုင်ခြင်းရှိမရှိဆိုတာကတော့ ချင်းကအဖြစ်ပေးသွားမှာပဲဖြစ်ပါရဲ့ရှင့်